mua mình liền đi hôm qua quý là nó gần nhưng mà lưu lúa mà uống mà đấy จีนี่ไอ้นาเนี่ยนี่ทักแค่มาล่ะด่ามาไม่โหงาไอ้นาบ้ากูเผ็ดพี่တော့วิ่งแกมาล่ะเปาะเอ้ติ๊ดเนี่ยต้องมาถั่วมาล่ะเองงาวินล่ะတော့มาเนาะติ๊ดนี่ลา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 ล
နေတယ်ပေါ့မဟုတ်ပါဘူးတော်ပြီပြီလေကျွန်တော်လေးဘိုင်တိုက်ဘိုင်ရလာလို့ဆိုအိမ်နာတက်အဲ့ဒါဆိုလို့ရှိရင်ငါအိမ်ရှိကနေခလုံးရရှိရင်တလားအော်ခေါ်နေနေပြန်ထူးပါလားအော်ကျွန်တော်မကြမ်းမိလိုက်ဘူးအော်ချက်ချင်းမတက်ယူနားထိုင်သွားတယ်ပေါ့ဟုတ်တယ်ကျွန်တော်ကလေတခါတည်းအဲ့လိုထိုင်တယ်တယောက်သေးလားဟုတ်တယ်အခုတော့တယောက်သေးပဲနောက်ဆိုလို့ရှိရင်လူတွေအများကြီးခေါ်ပြီးနင့်စီကိုလာမလူတွေအများကြီးခေါ်ပြီးဘာလာလုပ်မှာလဲဘာလို့ရမှာလဲငါအကြည့်မပေးရင်နင့်ကိုဝိုင်းရိုက်ခိုင်းမလို့ပေါ့ဟင်ဟိုဟိုအဲ့လိုလက်လို့ဆိုပေမလုပ်ပါနဲ့ဗျာပြီးမှာပေါ့ဖြည်းဖြည်းပေါ့ပြီးမှာဆိုရင်ငါအကြည့်အခုချက်ချင်းပေးလိုက်လေနင့်စီကခဏခဏလာတာမောတယ်ဟဲ့အလားလေကျုပ်ပြောမလို့ဗျတိလားခမားလေအပြူကြီးကျုပ်ကလေလူယူကြီးဆိုတော့ခမားကျုပ်စီခဏတိုင်းလာနေတာရက်ကွက်ကတမျိုးမြင်မကောင်းဘူးအမလေးဟဲ့နင်ကပြောရတယ်ရှိသေးတယ်ဟဟလားနင့်စီကခဏခဏလာခြင်းနဲ့မှတ်နေရလားအဲ့လိုမလာသေးခြင်းငါအကြည့်ပြန်ဆက်လေရှင်းရှင်းမတက်ဩကျုပ်ကဆက်ရှင်းပါလေဗျာဒါပေမဲ့ဟိုးအဝေးကကျုပ်ရဲ့မေအူကြီးကိုလေကျုပ်လာစင်တိုင်းကတော့နေရလို့ပါဗျာ။လာပြန်ပြီလားဒီအမေအူကြီး။ဒီအမေအူကြီးကိုအကြောင်းပြပြီးငါရဲ့ပစံဟိုရွှေဒီရွှေဟိုလာရွှေဒီလာရွှေနဲ့နေဘလောက်ကြာနေပြီလဲ။ဒီစမ်းပါ။နေ့ကတခြားမောင်နှမသားချင်းနေရောမကတော့ဘူးလား။ကတော့ပါလေဗျာ။သူတို့တွေမဟုတ်တရုတ်ကလုံးကလူတွေလည်းကတော့ကြပါလေ။နေရလဲအဲ့ဒါဆိုရင်ငါကျူးလေးပါလေဖဲ့ဆက်မှာဘောဟဲ့ကြားတယ်။ဒါပေမဲ့ကျုပ်ကလာတိုင်းမခရိုဟိုင်မနေနိုင်လို့ပါတို့ပြူပြူရဲ့အဲ့ဆိုရင်နေမေဦးရဲ့ဘာသူမလို့လဲပီပီးဒုံလေးဟေးပီပီးဒုံလေးအော်ညာကိုသူကိုရှက်ထွင်းထိုးတယ်မပြောအမေဦးကိုကတော့တယ်ဆိုတော့ငါအဟုတ်ပါသိဟောလာပြန်တော့